စုလာနှစ်ယောက်တည်းချင်းလေးဤမယ်တွေ့ကြည့်ကိုသိပ်တော်မှာပဲချစ်သူရဲ့ဖြစ်ကလေးဖြစ်ခြင်းနဲ့ဒီလိုချင်းနေလာတို့ပါသွားလာတွေ့ Oh ခက်တယ်တို့နှစ်ယောက်ချစ်ကိုဘာကြောင့်ခွဲရဲ့ကြတယ်ခူတော့Okay, darling.